So injury seriously injured child go maro blomio savio approach low level blue bunny out not the name of bunny out that house and negati down for the danger no worldwide water aspire no mortality today data of your town ITM 9.25% of death in all age group no and all age group got 9.25 5 to 14 years old it is the leading cause at 25 the age group တွေပြန်ခွဲလိုက်တဲ့အခါမှာ9နှစ်ကနေ14နှစ်ကအဖြစ်အများဆုံးအုပ်စုဖြစ်နော် 25% ဒါ general နော် intro လေးပြောထားတာပေါ့နော်အဲ့တော့ major injury တစ်ခုခုဖြစ်သွားပြီပေါ့နော်ထိသွားပြီဆိုလို့ရှိရင်သူက affect differently physically physiologically and psychologically adult patients တွေနဲ့မတူနော် initial presentation can be deceptive because the relative elasticity of their tissue allows more energy to be transmitted to other body parts with less being dissipated at the impact site. This would influence your assessment and management. ဒါကတော့ mechanism of injury ကိုနားလည်ရဆိုလို့ရှိရင် patient မှာဘယ်လို type of injury ရနိုင်မလဲဆိုတာကိုကိုကကြိုပြီးတော့စဉ်းစားထားလို့ရတယ်ပေါ့နော်ဒါကတော့ example ပဲပြောထားတာပါ fall from above the child height ကလေးရဲ့အရက်ထက်ပို့ပြီးတော့မြင့်တဲ့နေရာကနေပြီးတော့ပြုတ်ကြမယ်ပေါ့နော်ဒါမှတော့သူ့ရဲ့ဒီအမြင့်ပြုတ်ကြရဲဆိုတဲ့နေရာမှာ fall on the ground ရှိသလို fall from height ရှိရ fall from height မှာဘယ်လောက်မြင့်တဲ့နေရာကနေပြုတ်ကြတာလဲပေါ့နော်သူ့အရက်ထက်ကလေးရက်ထက်ပိုမြင့်တဲ့နေရာကနေပြုတ်ကြရဲဆိုရင် is much more significant than from the fall from the ground level now ဘယ်လိုပုံစံနဲ့ပြုတ်ကြတယ်လဲပေါ့နော်ပြုတ်ကြတဲ့အချိန်မှာ landing ပေါ့အောက်ကိုပြုတ်ကြတဲ့အခါမှာ land လောက်တာကခေါင်းနဲ့နော်ခေါင်းနဲ့ပြုတ်ကြတာလားခြေထောက်နဲ့ပြုတ်ကြလားဒါမှမဟုတ်လို့ရှိရင်ဘေးတစ်စောင်းပြုတ်ကြသလား landing လောက်တဲ့ပုံမူတည်ပြီးတော့သူရဲ့ type of injury ကကွဲပြားသွားတယ်နော်သူတဖြင့်တချို့ case တွေမှာဆိုတွေ့ဦးမှာပေါ့နော်ဟိုမှာ right side of the body ပဲတီးတန့်ရင် right side right chest နော် right side မှာဆိုလို့ရှိရင် abdomen မှာဆိုလဲဒီ RAC ဘက်မှာ bruising ရှိနေတာနော် pelvis ဆိုလဲ right ဘက်မှာဖြစ်နေတာဒါကသူပြုတ်ကြရဲကိုက mechanism ကိုကမေးလိုက်တယ်ဆိုလို့ရှိရင်ဟိုဒီ study လုပ်တဲ့အခါမှာ examination လုပ်တဲ့အခါမှာ patient ကို examine လုပ်တဲ့အခါမှာ injuries တွေကိုတည်တည်ချာချာပို့ပြီးတော့focus လုပ်မိတယ်ပေါ့နော်အဲကြောင့် mechanism of injury ကအရေးကြီးတယ်ကျန်တာကတော့ဒါက trauma alert team briefing and preparation ပေါ့နော်ဒီနေရာမှာဆိုတော့ပြောသလိုပထမဆုံး trauma team ခေါ်လိုက်ပြီပေါ့နော်ခေါ်လိုက်ပြီဆိုလို့ရှိရင်ဒါ initial မှာတော့ဟိုအရှိကပြန်စပြီးပြောမယ်ဆိုတော့ဒီလိုမျိုး patient တွေလက်ခံတော့မယ်ဆိုရင်အစောကြီးတွေကကိုယ်မှာ preparation ရှိဖို့လိုတယ်ဆိုတော့ပြောသလို team ရှိဖို့လိုတယ်ဒါ team ရှိပြီးရဲ့အခါမှာနောက်တစ်ခုကလူတော့ရှိပြီဟုတ်ပြီနောက်တစ်ခုက equipments တွေလိုတယ်ပေါ့နော် pediatric patient လက်ခံတော့မယ်ဆိုကြတဲ့ဟိုက pediatric နဲ့ပတ်သက်တဲ့ equipments တွေအထူးသဖြင့်ဘာမှမရှိဘူးဆိုရင်တော့အနည်းဆုံးဆိုတော့ပြော pediatric နဲ့ပတ်သက်တဲ့ဒီမတို့ box ပေါ့နော်တီးတန့်လေးကိုကဒီ equipments လေးတွေတီးတန့်စုထားတာလေးတွေထည့်ထားဖို့လိုတယ်နော်ဟို adult အတွက်ကိုဟို emergency box စီစဉ်ထားသလိုပဲ pediatric ကိုလည်း e box တီးတန့်စီစဉ်ထားဖို့လိုတယ်ပေါ့နော်ဟိုတကယ်လိုတဲ့ခါကျတော့မှ patient ရောက်လာတော့မှလိုက်ရှာလို့ရှိရင်တကယ်မလွယ်ဘူးပို့ဆိုတာပို့ပြီးတော့ဟိုရှာဖို့ခက်လိမ့်မယ်လူကြီးလိုမျိုးအသုံးများတာဖြစ်တဲ့ကြောင့်ပေါ့နော် Okay ဒါ trauma alert လုပ်တဲ့အခါမှာဟိုကိုကဘာတွေပြောမှလဲပေါ့နော်ဟိုကိုစီကိုဥမာဒါကတော့သူတို့စီမှာ telephone call ပေါ့နော်အရင်ဆုံး ambulance ကလာနေပြီလာနေတဲ့အခါမှာကြိုပြီးတော့ဟိုပြောလှမ်းပြောထားတာပေါ့နော်တက်ဘလောက်နော်ဒီလူနာကဘာနဲ့ဖြစ်တယ်ဘယ်လိုမျိုးပြင်ဆင်ထားဖို့လိုမယ်ဆိုတာမျိုးလှမ်းပြီးတော့ information alert လုပ်ထားတဲ့ call မျိုးပေါ့နော်အဲ့ခါမှာကိုကဒီထဲမှာဘာအချက်တွေပါမလဲပေါ့နော်ဆိုတော့ဒီမှာသူကစစချင်းမှာဒီ information နဲ့ပတ်သက်ပြီးတော့ကိုမှာဘာတွေအနည်းဆုံးသိထားမလဲဆိုတာတွေကိုပြောထားတာနော်ဒီ box လေးကိုပဲကြည့်လိုက်တော့နော်ဒါတော့ team leader action ဆိုပြီးပြောတာ assimilate information နော်information ကိုဒါ mnemonic နဲ့မှတ်ထားပါတော့သူက administer ဆိုပြီးမှတ်ထားတယ် A က age ပေါ့နော်ဒီခုဖြစ်တာကကလေးအသက်ဘယ်လောက်လဲ time of incidence ဘယ်အချိန်မှာဖြစ်တယ်လဲဒါတွေကအရေးကြီးတယ်ကလေးအသက်ဘယ်လောက်လဲဆိုတော့တီတော့ကြိုပြီးတော့
လိုအပ်တဲ့ပစ္စည်းတွေ equipments တွေကိုကြိုပြင်ဆင်ထားလို့ရတယ်တချို့ dose တွေ calculate ကြိုတွက်ထားလို့ရတယ်နောက်တစ်ခုက time of incident ကိုသိရတဲ့အခါမှာဘယ်အချိန်မှာဖြစ်တယ်လဲဆိုတာကိုသိရတဲ့အခါမှာတချို့တော့ဒီမှာတော့head injury နဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းပဲကြိုပြီးတော့ဒါဘယ်အချိန်ကဖြစ်တယ်လဲအခု CT ရိုက်တဲ့အချိန်နဲ့เนาะ patient အတွက်အချိန်ဘယ်လောက်ရသေးတယ်လဲ OT time เนาะ within ဘယ်နှစ်နာရီအတွင်းမှာဝင်ဖို့လိုတယ်လဲ within 2 hour အတွင်းဝင်ရမှာလား within 4 hour အတွင်းဝင်ရမှာလားဒါတွေခါရဲစဉ်းစားလို့ရတယ်နောက်တစ်ခုကတော့ mechanism of injury ပေါ့နော်ဒါကတော့စောပြောသလိုပဲအရေးကြီးတယ်ဘလို့ဘယ်ပုံဖြစ်တာလဲအရေးကြီးတယ်ကား RTA ဆိုတဲ့စကားလုံးတစ်လုံးနဲ့မပြည့်စုံဘူးပေါ့နော်for example RTA ဆိုတဲ့စကားလုံးတစ်လုံးနဲ့မပြည့်စုံ fall from height ဆိုတဲ့စကားလုံးတစ်လုံးနဲ့လည်းမပြည့်စုံထပ်ပြီးတော့ specify လုပ်ဖို့လိုတယ်ဘလို့ဖြစ်တာဘလို့မျိုးဖြစ်တယ်ပေါ့နော်ဥပမာ patient ကလမ်းလျှောက်တဲ့သူလားကားပေါ်ကလူလားဆိုင်ကယ်ပေါ်ကလူလားပြီးတော့လွင့်ထွက်သွားတာလားဒီနှစ်ခုကြားမှာ stack ဖြစ်သွားတာလား roll ပါဖြစ်သွားသလား ejection ဖြစ်သွားသလားလွင့်ထွက်သွားသလားပြီးတော့သူနဲ့အတူတူပါတဲ့သူတွေဘာဖြစ်သွားသလဲเนาะဒါတွေပါသိဖို့လိုတယ်injury suspected ပေါ့နော်အခုကိုယ့်စီကို information လှမ်းပေးတဲ့သူကဒါကတော့ဘယ်မှာလဲသုံးလို့ရလဲဆိုတော့တယောက်နဲ့တယောက် over ပေးတဲ့အချိန်မျိုးပေါ့နော်ကိုကတခြားသူကိုပဲပေးကိုတခြားသူကပဲဒီ information လာပေးအနည်းဆုံးဒီ information တွေယူထားဖို့လိုတယ် injury suspected ဘာတွေပါတယ်လို့ထင်တယ်လဲပေါ့နော်ကိုကြည့်ရသလား now sign including vital sign နော်အထူးသဖြင့်ဒါ GCS ပေါ့နော် patient ရဲ့ဒါ conscious level နော်ဒါ head injury ပါသလား patient က pressure ကောင်းရဲ့လားနော်situation ကောင်းရဲ့လားပေါ့နော် now treatment so far အခုလောလောဆယ်အထိ patient ကို treatment ဘာတွေပေးထားတယ်လဲဒီမှာ oxygen ပေးထားရဲဆိုလို့ရှိရင်လည်းဘယ်လောက်လီတာနဲ့ပေးနေရတယ်လဲအခု saturation ဘယ်လောက်ထိတက်တယ်လဲနော်ER estimated နော် ETA ပေါ့နော် estimated time of arrival လို့ခေါ်တယ် ETA to emergency department ခန့်မှန်းခြေဘယ်နှမိနစ်အတွင်းရောက်မှာလဲ5 minute or 10 minute within ဘယ်နှမိနစ်အတွင်းရောက်မလဲကြိုတင်ပြင်ဆင်ချိန်ဘယ်လောက်ရှိတယ်လဲပေါ့နော်နောက် R ကတော့ requirements ပေါ့နော်ဒါကတော့သူရဲ့ recommendation လို့လည်းပြောလို့ရတယ်ငါတော့ဒီလူနာအတွက်ဘာလို့မယ်ထင်တယ်ပေါ့နော်ဒါကကြတော့သူရဲ့ဒီ requirements လို့လည်းသုံးလို့ရတယ် recommendation လို့လည်းသုံးလို့ရတယ်blood products တော့လိုလိမ့်မယ် patient shock ရနေတယ်ကိုကစိတ်လိုင်းထည့်လာတယ်ဒါတွေပေါ့နော်ဒီ box လေးမှတ်ဖို့လိုမယ်နော်ဒါကတော့ဒီ information ရပြီဆိုရင် planning and review ပေါ့ကို team ကိုကပြန်ပြီးတော့ briefing ပြန်လုပ်ကြမယ်ခုဒီ patient အကြောင်းပြန်ပြီးတော့ကိုက hand over ပြန်ပြောရမှာပေါ့နော်ဒီ information ရတယ်ငါတို့ဘယ်သူကဘယ် role assign role တစ်ခါလေးလုပ်ရမယ်ဘယ်သူကတော့ airway ဝင်မယ်ဘယ်သူကတော့ procedure လုပ်မယ်ဘယ်သူကတော့ record လုပ်မယ်ဘယ်သူကတော့ team leader လုပ်ရမယ်ပေါ့နော်catastrophic hemorrhage ပေါ့နော် patient ကများသောအားဖြင့် trauma patient တွေမှာကသူကငကုံကတော့ဒါ ABC ပေါ့နော်ဒါပေမဲ့ ABC ရဲ့ရှေ့မှာဒါတွေကြလို့ရှိရင် C အသေးလေးကိုရှေ့ပို့တတ်တယ်အဲ့ဒါကဘာလဲဆိုတော့ catastrophic hemorrhage catastrophic ဆိုတာက bleeding မှာရုတ်တရက်ပန်းထွက်နေရမျိုးနော်ချက်ချင်းပန်းထွက်နေတဲ့ hemorrhage မျိုးကတော့သိကြတယ်ချက်ချင်းဒီ stop the external bleeding ပေါ့နော်အပြင်ဘက်ကိုမြင်နေရတယ်ဥမာနော်တောက်လျှောက်နော်ဟိုလိုမျိုးဖြည်းဖြည်းချင်း ooze ဖြစ်နေတာမျိုးတော့မဟုတ်ဘူးclose hemorrhage မျိုးလည်းမဟုတ်ဘူးတေချာပေါက်သူဒီတို့ compressible ဖြစ်တယ်အပြင်ကနေပြီးတော့ဖိပြီးတော့နော်တစ်ခုခုနဲ့ဒီ elevation လောက်ထားတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင် bandage စီလိုက်တာပဲဖြစ်ဖြစ် compress လောက်ထားတာပဲဖြစ်ဖြစ် stop the bleeding လုပ်လို့ရတာမျိုးပေါ့နော် remember early management of catastrophic hemorrhage require urgent blood productဒါ catastrophic hemorrhage နဲ့လာရဆိုလို့ရှိရင် patient ကို stop the bleeding လုပ်ပြီးတာနဲ့ urgent blood product ချက်ချင်းရဖို့လိုတယ် make plan and backup plan according to age and mechanism ကလေးဖြစ်တဲ့နော်လူနာရဲ့အသက်အရွယ်ဒီတဲ့အခါမှာ mechanism ပေါ်မူတည်ပြီးတော့ကိုမှ patient အတွက်ကိုမှ TBI နဲ့ဒါက traumatic brain injury လားနော်ဒါဆက်ပြီးတော့မတို့ဒါဘယ်အထိသွားဖို့လိုမလဲပေါ့နော် conscious level GCS ရောက်လာတဲ့အချိန်မှာဘယ်လောက်လဲနော် GCS ကြာနေတယ် patient က head injury ပါတယ်ထင်တယ် severe ဖြစ်တယ်ဒါဆိုလို့ရှိရင် patient ကို
so disease intubation လုပ်ထားမှာလားเนาะဒါတွေက plan တွေပေါ့เนาะintubation လုပ်လို့ fail ဖြစ်ရင်ဘာလုပ်မလဲ backup plan ပါရှိတယ်လေเนาะ now child arrive ရောက်လာပြီဆိုလို့ရှိရင် 5-second review and adapt plan accordingly ဒါကတော့ပထမဆုံး structure approach ပေါ့เนาะ immediate စစချင်းမှာဒါ primary survey and resuscitation လုပ်တယ်ပြီးတဲ့အခါမှာ secondary survey key features တွေအကုန်လုံးเนาะ head to toe front to back အကုန်ကြည့်မယ်ပြီးတဲ့အခါမှာ emergency treatment စမယ်ပြီးရင်ဒါပြီးတော့ရင်ဆိုတာလည်းမပြီးသေးဘူးအမြဲတမ်း reassessment လုပ်ရယ်เนาะ patient ကိုပြန်ပြီးတော့ back to reassessment เนาะ airway breathing circulation primary survey ကနေပြန်ပြီးတော့ secondary survey ပြန်ပြီးတော့ reassess လုပ်ဖို့လိုတယ် continuous stabilization and definitive care ရတဲ့အထိသွားမယ်ဒါတော့ primary during primary survey မှာเนาะ primary survey မှာပထမဆုံးသူကို patient ကိုအရင်ဆုံး assess လုပ်တယ်ပြီးရနဲ့ resuscitation လုပ်တယ်ပေါ့နော် assess လုပ်မယ် resuscitation လုပ်မယ် during primary survey life threatening problems should be treated as they are identified အရှိမ C လေးထုတ်ထားအဲ့ C ကဘာ C လဲဆိုတော့ catastrophic external hemorrhage ရှိခဲ့တယ်ဆိုရင်ဒါကိုအရင်ဆုံးလုပ်မယ်ပေါ့နော်ပုံမှန်ဆိုရင်တော့မတော့ဘယ်လိုပဲဖြစ်ဖြစ် primary survey ဒီ life threatening ဒီ airway breathing circulation disability ABCDE နဲ့ပဲသွားတာပေါ့နော်ဒါပေမဲ့ exception ကတော့ trauma patient တွေမှာအဲ့ catastrophic hemorrhage ဆိုရင်အရင်ဆုံးစပြီးတော့ဒါကိုကိုင်ဖို့ပဲနော် airway ကတော့အမြဲတမ်းတစ်ခုပါတာပေါ့နော်နောက်မှာ airway တစ်ခုတည်းမဟုတ် airway with C spine control နော်ဒါအမြဲတမ်းမေးလို့မရဘူး trauma ဆိုရင် breathing with ဘာမလဲဆိုရင် ventilatory support circulation with hemorrhage control disability with prevention of secondary insult ဒါဘာကိုပြောလဲဆိုတော့မတို့ disability မှာဆိုရင် GCS ပေါ့နော်အဓိက GCS ရဲ့ pupil size ရဲ့ကြည့်ရ GCS ကို assess လုပ်ပြီးတော့ patient ဥပမာ GCS တစ်ခုလုံး full အကုန်လုံး assessment လုပ်သေးဘူး ABPU နဲ့အမြန် assess လုပ်မယ်ဆိုလို့ရှိရင်လည်းပဲဒီတိုင်းပဲเนาะဒါပေမဲ့ကိုယ်စီရောက်တဲ့ချိန်မှာ GCS ကထားပါတော့10 11ဒီထက်ပိုပြီးတော့ deteriorate မဖြစ်သွားဖို့ secondary insult ထပ်မရဖို့အရေးကြီးတယ် prevention လုပ်ဖို့လိုတယ်အဲ့ဒါကဘာတွေ prevention လုပ်ရတာလဲဆိုတော့ patient ထပ်ပြီးတော့ hypoxia ပုံမဆိုးအောင်ဒါမှတော့ secondary brain injury ပေါ့နော်တနည်းအားဖြင့်ပြောရင် secondary brain injury ပိုမရသွားအောင်လုပ်ရတာเนาะကိုကြောင့်ဒီ patient shock ရပြီးတော့shock က revive မဖြစ်တဲ့အခါကျတော့ပိုပြီးတော့ hypoxia ပိုဆိုးလာတာเนาะ brain ကိုဒီ cerebral perfusion ကျလာတာเนาะshock ရလာတာဒါတွေကိုကိုကtreatment ပေးရမယ်ပေါ့နော် treatment ပေးပြီးတော့မှ prevent လုပ်ဖို့လိုတယ်မဟုတ်လို့ရှိရင်သူပထမဆုံးစပြီးတော့ဒဏ်ရာရတဲ့ချိန်မှာရတဲ့ impact ကဒါ primary impact ပေါ့နော်ဒါတော့ဘယ်လိုမှမကာကွယ်နိုင်သွားနေသူဖြစ်တာဆိုတော့အဲ့လိုမဖြစ်အောင်က primary prevention ပဲเนาะဆိုတော့အရှိမပြောခဲ့သလို rules and regulation တွေထုတ်ဖို့ပဲရှိတယ်ဟုတ်ပြီအဲ့ primary injury ကရသွားပြီကားတိုက်လိုက်လို့သူရသွားပြီဒဏ်ရာရသွားပြီအဲ့ထိတဲ့အချိန်မှာဖြစ်တဲ့ hemorrhage ကအဲ့ဒါ primary injury ပေါ့နော် secondary injury ကကြတော့အဲ့ခေါင်းထိသွားတယ်ပေါ့နော်ခေါင်းနဲ့ပဲရင်ပြောမှာခေါင်းထိသွားတဲ့အချိန်မှာ patient conscious ကျသွားတယ်အဲ့ conscious ကျသွားတဲ့အချိန်မှာဥမာ airway ပိတ်သွားတယ် airway ပိတ်သွားတော့ oxygen ကကောင်းမဝင်တော့ဘူး hypoxia ရလာတယ်။ဒါမှမဟုတ်လို့ရှိရင်လည်း bleeding တစ်ခုခုရှိလို့ patient က shock ရတယ်။ shock ရပြီးတော့delay ဖြစ်တယ်ပေါ့နော် hospital ကိုလည်းရောက်ဖို့ကြာနေတယ်။လမ်းမှာသူအကြာကြီးလဲပြီးသတိလစ်နေတယ်။ဒါမျိုးကိုရောက်လာတဲ့အချိန်မှာ patient ဒီ already blood loss ကအရင်များနေပြီ။ဒါဆိုလို့ရှိရင်လည်းပဲ patient က shock ကြောင့်သူဒီ oxygen ဒီ blood level ကနည်းသွားတဲ့အခါမှာမတို့ဒီ blood volume loss ဖြစ်သွားတဲ့အချိန်မှာ oxygen carrying လုပ်ဖို့အတွက် hemoglobin ကလည်းနည်းသွားတယ်အဲ့ဒီအခါမှာ hypoxia ရတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်နောက်ဆုံးမှာတော့ hypoxia ရတယ်အဲ့တော့ hypoxia ရမယ်ဒါမှမဟုတ်ရှင်လည်းပဲကောင်းကောင်းမရှူတော့တဲ့အခါမှာ hypercarbia ရမယ် CO2 တွေတက်လာမယ်ဒါမှမဟုတ် patient က fit ရတာတွေနော်ဒါတွေအကုန်လုံးဒီဘာတွေလဲဆိုတော့ demand တက်လာတာပေါ့နော် demand တက်လာပြီးတော့တစ်ဖက်က supply ကနည်းလာတယ်အဲ့ဒီအချိန်မှာ balance မဖြစ်တော့တဲ့အချိန်မှာဘာဖြစ်လာလဲဆိုရင် patient မှာ secondary brain injury ဆိုတာထည့်ရတယ်အဓိကကိုရီရဲ့ဒီ treatment ရဲ့နော်စစချင်း definitive treatment မရခင်မှာဥပမာ operation မဝင်နိုင်ခင်မှာ definitive treatment မရခင်မှာ treatment ပေးဖို့အတွက်ကဘာပဲလဲဆိုတော့ secondary to prevent the secondary brain injury ပဲနော်
ဒါကိုပြောချင်တာနောက်တစ်ခုကတော့ exposure with temperature control ပေါ့နော် patient ကို expose လုပ်လိုက်တယ်အကုန်လုံးဒီကိုယ်လုံး injury တွေပါရှိလဲဆိုတာကို examine လုပ်သွားပြီဆိုလို့ရှိရင်ပြန်ပြီးတော့ cover ပြန်လုပ်ပေးရတယ်နော်ပြန်ဖုံးပေးရတယ် hypothermia ရမှာဆိုနော် heat loss များပြီးတော့ hypothermia ရရင် trauma patient မှာ hypothermia ရလာလို့ရှိရင်သူက blood loss ရယ် shock ရယ် hypothermia ရယ်အဲ့ဒါပေါင်းသွားလို့ရှိရင် patient က irreversible ပဲရောက်သွားလိမ့်မယ်နော်သူတို့ကဒါမကောင်းဘူးပေါ့နော် mortality ပိုများဖို့အတွက်အချက်တွေပဲဒါနော်